ဘဲတွင်တွင်တွေ့လို့မရတော့ဘူးအရိယာတွေကဒီသိသွားတဲ့အခါကျတော့ဘယ်တော့မှဟောတောကမရဘူးဥဆွေးတောကမရဘူးအရိယာတွေကျတော့ဥဆွေးတောကမရဘူးနဲ့ပုတ္တုဇဉ်တွေကျတော့သိသွားတဲ့အခါကျတော့လောကလို့ပြောရရင်ဒီယုတ်ကသူ့အတူဖြစ်ပြတဲ့ဘောနဲ့ပြတ်တဲ့အပြတ်တဲ့ရောက်တဲ့အခါကျတော့သိသွားတယ်ပေါ့သိသွားတဲ့အခါကျတော့ဆွဲလာပြီးတော့ကိုသားဆိုလဲသားသမီးဆိုလဲသမီးဒီအဖေဆိုလဲအဖေအမေဆိုလဲအမေတည်သွားတဲ့သူကြံခဲ့တဲ့သူတွေကဆွဲလာပြီးတော့သမှုရတန်ရောစဉ်ဆွဲလာပြီးတော့ဘူဆွေးတော့ကရောက်ပါလေဘဝဖြစ်တည်သွားတာသူရောက်တဲ့သူ့ရဲ့သေခံဒီကာယိတ်ကံမိတ်ပေါ်တဲ့ရောက်သွားပြီသေခံဒီဝိညာဉ်ရဲ့အသေးအံတတ်တဲ့ခါကျတော့ကုသိုလ်အကုသိုလ်လောက်ခဲ့တာ哦ကုသလို့တူရဲ့အဲဒီကုသိုလ်အကုသိုလ်လောက်ခဲ့တဲ့အခါကျတော့သေခံကြီးကျတော့အဲ့ဒီကိုပြုတ်ခဲ့တဲ့ကံတွေကလာပြီးတော့ပေါ်လာတယ်ကိုကောင်းတဲ့ကုသိုလ်ပြုရင်ကောင်းတဲ့ဘုံပေါ်တယ်မကောင်းတဲ့ဟိုအကုသိုလ်လုပ်ရင်မကောင်းတဲ့အကုသိုလ်ဘုံရင်းဘုံနမိတ်ကပေါ်ပြီးသားအဲ့ဒီပေါ်တဲ့ကံရိပ်ကံနမိတ်တွေကိုဒီတရားနဲ့ဖြတ်မှန်းပြတ်တယ်ဒီတရားနဲ့မပြတ်ဘဲနဲ့ရတော့အကျင့်ကံမရှိဘဲနဲ့ရတော့မပြတ်ဘူးအကျင့်ကံရှိသွားတော့မှကိုယ်စိတ်ကိုကိုယ်ဘလို့ထားတတ်တယ်လဲဘလို့နေတတ်တယ်လဲဒီဝေဒနာတက်လာရင်ကိုယ်ဘယ်စိတ်နဲ့ပြောင်းပြီးတော့နေနိုင်ပြီလဲကိုယ်ကိုယ်စိတ်ကိုကိုယ်စိတ်ကြည့်လို့သိမှစိတ်ချရတယ်ကိုယ်စိတ်ကိုမပြောင်းတတ်သေးလို့ရှိရင်နေကံကြီးကြရင်စိတ်မချရပါဘူးနေကံကြီးကြမှဟိုရှောင်းဒီရှောင်းဟိုကတ်ဒီကတ်အဲ့လိုရှောက်ပြီးတော့ရှောင်တင်းလို့မလွတ်ဘူးအခုတည်းကမသေးခင်တည်းကဟိုလွတ်မြောက်တဲ့နေကိုသိပြီးတော့ကြောက်ရှိထားမှလားဟိုသေးခင်ကြီးကြတော့လေအဲ့ဒီနေရာကိုရရှိကြတဲ့အတွက်အဲ့ဒီလွတ်တဲ့နေရာမှာနေလိုက်ရင်လွတ်ပြီးသားပါအဲ့ဒီကောင်းလေကုသိုလ်ပြုလို့ရှိရင်လေလောကနေနဲ့တော့ဒီကောင်းတဲ့ဘုံရောက်နေပေါ့ဟိုလူတန်းနေလူတန်းနေအဲလူတန်းမိမဲ့လို့ကျူတာကတော့ကောင်းတဲ့ကုသိုလ်ပေါ့လူတန်းနဲ့ဆိုတော့ကောင်းတဲ့ကုသိုလ်လုပ်တယ်ဒီလိုက်ပြီးတော့ကိုဆိုးတိုက်ခိုက်တယ်ကြတော့မကောင်းတဲ့အလုံးလုပ်တယ်မကောင်းတဲ့အလုံးလုပ်ရင်ဒီမကောင်းတဲ့ဘုံရောက်တယ်ကောင်းတဲ့ကုသိုလ်ပြုရင်ကောင်းတဲ့ဘုံရောက်တယ်ဆိုပေမဲ့လို့လေသေခံနေကြတော့စိတ်မှာအရေးကြီးပါတယ်ကိုကျူတော့ပြုတယ်ကောင်းမှုကုသိုလ်တော့ပြုခဲ့တယ်အဲ့ဒီပြုခဲ့တဲ့အပေါ်မှာကိုယ်ဘယ်စိတ်နဲ့ထားနိုင်ပြီလဲစိတ်ထားတတ်ဖို့ကအရေးကြီးပါတယ်ဦးဇင်းတို့ဒီဘက်ပြေးရောက်တော့သိလာဘလောက်ပဲဒါနတွေပြုမိမိသေခံကြစိတ်မထားတတ်ရင်ကောင်းတာလုပ်ဝင်မဲ့ကောင်းတာကိုဘလို့မှမရောက်ရှိနိုင်ပါဘူးဘာဖြစ်လဲဆိုတော့ဦးဇင်းမှာကိုယ်အတွက်တစ်ခုရှိတယ်ဦးဇင်းဘာကြီးကလူတယ်ရှိတဲ့နေရာရှိတော့ကသူရှိတော့အင်မတန်မသဘောကောင်းတယ်အဘကြီးကအလူတန်းနေလဲလူတယ်ဒီလာပြီးတော့မရှိတဲ့သူတွေလာချင်းငါလို့ရှိရင်လည်းပြေးလိုက်တယ်သူသားသမီးတွေကသွားတောင်းရင်သွားပြီးတော့မတောင်းနဲ့လာပြေးယူလာမပြေးလို့ရှိရင်သွားမတောင်းနဲ့သွားတောင်းတဲ့အခါကျတော့အဆင်ပြေတော့ကောင်းတာပေါ့အဆင်မပြေတဲ့အခါကျတော့တဲ့သူကလည်းသွားပြီးတော့တောင်းတဲ့ခါကျတော့မပြေလေသေးတော့ပြေးစရာမရှိကိုကလည်းလွန်ချင်းမရတော့ဒေါသတွေကထွက်အဲ့တော့နှုတ်နှစ်ဖက်စိတ်ဆင်းရဲရတာပေါ့လာပြေးရင်မပြေးမရှိနဲ့အဲ့လောက်သဘောကောင်းနေပါလားနောက်သင်ခံကြီးကြတော့သင်လဲသင်သွားရောလင်းဖြတ်ပြီးတော့သင်လဲသင်သွားရောဟိုးဒီကောင်းတဲ့ရင်မရောက်ဘူးနဲ့အပေပုံရောက်သွားတယ်ဒါဥစဉ်တို့ဥစဉ်ပါဒါတရားအားထုတ်နေကိုယ်တွေ့တခုရှိပါတယ်သူကသင်္ကန်းကြီးကြတော့စိတ်မချဘူးလေသူ့ရဲ့လေတွေခြံနေစိတ်မချတဲ့အခါကျတော့ဒီလေတွေခြံနေကိုဆွဲလဲဆွဲပါသူ့ရဲ့ဒီလေတွေကတည့်ရခြံနေမှာသွားပြီးတော့တိုက်တာဖြစ်ပြရဲ့အဲဦးဇင်းတို့ကိုယ်တိုင်နေဒါတွေ့ခဲ့ရတဲ့အောက်စားတွေပါဟောလောကမှာကောင်းတာလုပ်ရင်ကောင်းတာရောက်တယ်ပေါ့မကောင်းတာလုပ်ရင်မကောင်းတာရောက်တယ်အခုအခါကြီးကကောင်းတာလုပ်ရတာနဲ့ဘာဖြစ်လို့မရောက်ကြတာလဲဆိုတော့ကိုဒ
ဒီလူဌာနပဲမဲ့လို့အဲ့လူဌာနနဲ့ဟာကိုဆွဲရတာမဟုတ်ဘူးကိုလူဌာနရဲ့အကြောင်းလူတွေပေါ့အကြောင်းလူတွေတိန်တိန်လူတွေဒီဇာရတဲ့လူတွေဓမ္မယုံတွေလူတွေလူတဲ့ခါကျတော့ကိုယ်တေခဏကြတော့ငါဒါတွေလူဌာနနေငါတော့ဒီခဏကြရင်တော့ငါမကောင်းမှုကုသိုလ်တွေအများကြီးပြုပဲအများကြီးပြုခဲ့တာမှန်ပဲမဲ့လို့ကိုလူဌာနနဲ့ဟာကိုဆွဲရင်တော့အဲ့ဒီ အဲ့ဒီလူဒန်းနာတဲ့သူကဘယ်တော့မှကောင်းတဲ့ဘုံမရောက်ပါဘူး။ကောင်းတဲ့ဘုံမရောက်ဘဲနဲ့ဒီအပေဘုံရောက်မှာတော့ကျင်းတယ်ပဲ။ဦးဇင်းတို့ပြောတာဒီစိတ်တလုံးကိုကြည့်တာဟုတ်။ကိုလူဒန်းနာတဲ့အချိန်တော့ကဒီဓမ္မယုံဆွဲတာမဟုတ်ဘူး။ဒီဖျားတယ်လေဖျားအောင်ဆွဲတာမဟုတ်ဘူး။ကျောင်းလူလေကျောင်းအောင်ဆွဲတာမဟုတ်ဘူး။အဲ့ဒီလူဒန်းနဲ့အချိန်ပါလေ။အဲ့ဒါအဲ့ဒီဆွဲတယ
ွေးတယ်ကျွေးမွေးပြီးတော့လူတန်းတယ်ရေဆက်တွေချတယ်အဲ့တော့အဲ့ဒီဆွဲတစ်ဆက်လေးမရှိဘူးသူ့မှာဘယ်လိုလဲဆိုတော့ဝမ်းသာပြီးတော့ပီတိဖြစ်ပြီးပီတိဖြစ်တဲ့စိတ်ပဲရှိဘူးအဲ့ဒီစိတ်နဲ့နေရတယ်အဲ့ဒီစိတ်နဲ့မနေဘဲနဲ့ဟိုနေမထားတတ်တော့အဲ့စိတ်မထားမိတော့ဟိုဒီကျောင်းလေးသားဆိုရင်ကျောင်းမှာကိုကျောင်းကိုလူခဲ့တဲ့ကျောင်းကိုပြန်ဆောင်နေတာကျင်းတယ်အဲ့ဒါတော့ရောတွေ့တယ်အဲ့ကြောင့်တေခံနေကြတော့ကိုပဲစိတ်နဲ့နေမလဲကိုလူဒါနာလို့ရှိရင်ကိုလူဒါနာပြီးတဲ့အောက်စာကိုတင်အပြိတ်တဲ့တက်တယ်နဲ့ဒီကျွင်းဝေးပြီးတော့ပျော်ရွှင်ကြည်နူးတဲ့ပီတိဖြစ်တဲ့စိတ်နဲ့ထားပြီးတော့နေတော့ကျင်းတယ်ကောင်းတဲ့ပုံရောက်တယ်အဲ့ဒါတော့ဟိုဆွမ်းတရားနဲ့တေလို့တော့ရောက်ဝင်မရဘူးတော့ကိုဒီစိတ်ရဆွဲရဖြစ်တာကိုစိတ်ရဆွဲရဖြစ်တော့အဲ့ဒီမှာအဲ့ဒီစိတ်တွေကိုသိတဲ့ခါကျတော့ဦးစင်းတို့လေတေခံကြီးအစွဲတစ်ချက်ကိုအင်မတန်ကကြောက်တယ်ဘလောက်ပဲကောင်းမှုကုသိုလ်တွေပြုပြီးပါနော်ဟောတေခံကြီးစိတ်ထားတတ်မှစိတ်မထားတတ်လို့ရှိရင်ကိုလူဒါနာခဲ့တာကတော့တစ်ခါလေအများကြီးပဲအဲ့ကိုလူဒါနာခဲ့တဲ့ဟာကိုအဲ့ဒီလူဒါနာခဲ့တဲ့အစအဦးတွေဆွဲလို့ရှိရင်တော့မရဘူးပေါ့ကောင်းတဲ့ပုံမရဘူးအဲ့ဒီကံကြီးဒီအစွဲတွေမပါဘဲနဲ့ကိုလူဒန်းတာကရေဆက်ချက်ရေဆက်တွေချက်ကိုလူတဲ့ဟာလေရေဆက်ချတဲ့အချိန်တော့တခါတော့ကိုယ်ကလေပီတိကြီးဖြစ်နေတယ်ကိုလူဒန်းတာခဲ့တဲ့အောက်စာကိုဝမ်းမြောက်ဝမ်းသာတွေဖြစ်အဲ့ဒီစိတ်နဲ့ဟိုနေနိုင်အောင်ကြိုးစားပြီးတော့ထားတတ်တဲ့ဒီယောဂီရတော့ဒါလွတ်လာပဲဦးတင်တော့ဒီစိတ်လုံးကိုကြည့်ပြီးတော့ပြောတာဆိုတော့လေဒီစိတ်သာထားတဲ့ဘဝအဓိကအခုဒီတရားအထုတ်တဲ့အခါကျတော့လေဒီလိုပဲကိုယ့်ရဲ့ဒီခန္ဓာကိုယ်ပေါ်မှာလွတ်အောင်သွားကိုဘလောက်ထိအတိုင်းတားလောက်လွတ်အောင်သွားနိုင်ပြီလဲကိုယ့်ကိုစိတ်ယူပါကိုဒီလိုထိုင်နေဒီရိုးရိုးထိုင်နေပေါ့ရိုးရိုးထိုင်တဲ့အခါကျတော့ဒီရုပ်ပေါ်ကလေအလိကျင့်ရှိရင်ကြိုက်တယ်လို့ကြိုက်တယ်လို့ထိုင်ရသွားအဲ့ဒါဆိုလို့ရှိရင်ဒီယွန်းယွန်းထိုင်လို့ဒီရုပ်ပေါ်မှာလွတ်သွားပြီပေါ့သိခတ်နိုင်သွားပြီအထိုင်ကိုကြောင်းထိုင်မလိုက်အထိုင်ကိုကြောင်းထိုင်လိုက်ရင်မလွတ်ပြန်ဘူးမလွတ်တဲ့အခါကျတော့လွတ်အောင်ပြန်ပြီးတော့အားထုတ်ရတာပဲအဲ့တစ်ဖက်တည်းတင်ပြီးတော့အားထုတ်တဲ့အခါကျတော့ထိုင်မှာများလာတော့တစ်ခါပြန်လွတ်ပြန်လွတ်တဲ့အခါကျတော့ဒီနှစ်ဖက်တည်းမဟာဗလင်ချိတ်မဟာဗလင်ချိတ်တာချိတ်ရင်လုံးချိတ်တာမဟုတ်ဘူးကိုယ့်ကိုယ်ပြန်ဆန်းတက်နေဒီရုပ်ကဘယ်လောက်လွတ်သွားနိုင်ပြီလဲဒါဦးစင်ဟိုကျင့်နေဟာဦးစင်ပြောတယ်သူများကိုစစ်ကြတာမဟုတ်တာဟုတ်ကိုယ့်ကိုစစ်ကြတာဆိုတော့ဒီရုပ်ပုံမှာငါဘယ်လောက်လွတ်သွားနိုင်ပြီလဲလွတ်သွားဒီရုပ်ပုံမှာလွတ်ဖို့အဓိကကြတာဟုတ်အဓိကကြတော့ဒီဝေဒနာတက်ပလိုက်စဉ်ဝေဒနာတက်တဲ့ဝေဒနာကိုလွတ်သွားတယ်ကိုယ့်ကိုတစ်ဖြည်းဖြည်းဆန်းတက်သွားတာဟုတ်အဲ့မှာဘယ်လိုနေထိုင်ထိုင်လွတ်လွတ်ရင်ဒီကိုထိုင်တဲ့လိုပေါ့ဒီဘဲတိုင်းနေတိုင်းခြေထောက်နှစ်ခါကိုခောက်ပြီးတော့အနောက်ကိုပြန်ထားပြီးတော့ထိုင်တက်တာပဲအဲ့လိုထိုင်တဲ့ခါကျတော့ဒီဂျူးစစ်ကလေဟိုမဟာပလင်ထိုင်တာမှတော်သေးတယ်အဲ့ဒီဘဲတိုင်းထိုင်တာကျတော့လေဒီဒူးကောင်းအစ်စ်ကတစ်ခါတည်းဟိုနဲ့အဲ့နဲ့ထိုးရလို့ပဲစစ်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 နဲ့ဒူးကောင်းနှစ်ဖက်လုံးပါလေဖြစ်နေတာပဲဖြစ်ပလိုက်စီဖြစ်တဲ့ပုံမှာကိုကအဲ့ဒီရုပ်ပုံမှာဖြစ်ရတာငါဘယ်လိုနေလွတ်မလဲဘယ်လိုစိတ်ထားရင်ရမလဲအတားလေးတတိထားပြီးတော့ဒီရုပ်ပုံမှာဟောလွတ်အောင်နေတဲ့နီးပေါ့လွတ်အောင်နေတဲ့နီးကိုရှားပြီးတော့လေနေရတယ်
Di jauh tuan saya ji biro hujan di jauh jaya ramu. Tapi dia jadi naik jauh bilah. Kau jauh biro sejuk. Dia atuh dia kahaja ramu. Nah di jauh bawa, kalau luang tuan naik bilah. Di jauh bawa luang tuan naik mac. Tersenyum tersenyum tersenyum. Ni terdah ni terbang ni jauh mah. Di jauh bawa luang mac tuan naik bilah. Macam apa? Tapi luang sudah le. Tung ni ane dua ratus lebar. Tu ni ada tu lebih malu, tu cak boleh boleh lo doa, kongko, ni ada sesi ni, ujian tu le, kongko sesi ada le, kalau untuk doa ni le, ujian tu dia dia agai na, dia babi, siapa le, dia agai na, dia babi tu, yang lo, nenek lau yang dia, siapa lo lau pun dia agai, lebih dia tu, ujian, apa le tu, kong Piala ni ya, kau tiba kau piala ni ya, kau mesti benda piala ni kahaja lo, di Thailand yang dia, kau jodoh sudah lo, yang sabi lo Thailand, yang sabi lo Thailand kahaja lo, di China yang dia, di China Malaysia kahaja lo, kau kau dah mesti lo, macam itu lo, di tiap dia macam lo, ada siapa dia kahaja lo. Piala lo ya lah, udah lama jor eh, siapa lo siap le? Piala lo ya lah, ya lah siapa lo? Dah macam, tapi lo daya mahu, tapi lo, wong le nikah ni lo, kamu ya daya ni, toh toh niam niam, nara bukan lo, nikah ni lo, tapi lo piala ya lah, kau kau rancak lo, kau tu ni segera balu bawa mandi, air lo mau piala, udah piala solo, nenek, dinding nama. Di aku ni mana ni jauh, dong ni buat ni ada, selalu bersih lagi. Ujung jalan solo, ujung siar awak jaga ni mana lo, ujung jauh mana jauh, kau mana mesti jauh mana jauh mana jauh. Aku kau kau sejuk lo, aku ye di aduan ni sejuk, tiada dalo, tiada ada aduan le, jalan jalan, kau jenuh, tiada lau lo, jalan mana le, yang gitu. Adik yang gitu bagai le. Jual video, atau lucu, di dia dia, ya oh ya bang. Mimi tu baca di Yongji Mu surat, tada abdi wasi buat, jadi dia. Aku baca ni, Yongji Mu tada abdi wasi lucu, di dia, tunggu bangun, tunggu nak cula, aku tu ambak kerja sih. Aku tercari Yongji Mu sih yang soalnya, biasa. Dhamma ne vajjeje, ari, piyare siya dhamma ye abboma, tticha yongji, di siya dhamma ne ngā tkhe jīn, tkhe yāng. Padelo yongji mu tata, apji si jālu siya, di dhyā, tongju na chula ro, jeng dhe yāng, uzenu dhe. Apalisa, uzenu le, di siya dhamma ne dhuye re khaja ro, di uzenu thayne re khaja ro, uzenu ya sikho dhyāng jīn. Dhyāng jīn nai re khaja ro, di siya dhamma ne ngā, Oh, jenuh sih, jenih ya. Oh, di dalamnya beliau meluaya. Adil lo tercicha, yangji musi le. Ujian lo siaroya ambo ma. Adil lo yangji musi lo le. Di beliau, di beliau yau le. Napa tu beliau mana? Ujian lo terkawat time muda mana? Nanai mampjone, nanai rong time muda mana? Ujian lo sah biro, yang dah hui nak kanda lo, di wadu mo. Adi wajib mah siaruh wasura. Wasura kajar adi wajib bayi. Wajib bayi wajukan ni lima labi dua bulan. Ulet ulet dia wala bulan. Uda kajar di daya sekarang wala bulan. Uda daya atau jenama. Daya sura bahmalam itu. Bahmalam itu memang lo. Ulet dia wala adi wajib mah labu. Labu dah le uda lo di Belumlah sura lokal ni mah, Thai mana itu, tu dana ni ya, dah jauh ya luar jauh deh, tu je. Abu dengarkan bah itu labung ni, ujian labung ni, ni aku aja, ujian objek ni lo. Abu dengarkan bah itu, orang ni sekarang si dia tu, apa maya aga, ada yang dua ni. Ujian lawa, ujian lawa itu dua ni lah, cawan ni, ujian lawa, ini dia atau bodoh, sejen le, ini lupa dia mana. Tapi juga, saya kasih sebenarnya, saya mahu buat lagi. Ada, ada uli ya, tu dana ni ya,
ลาบูดาวเดียสักครั้งอุ้ยนอร์เป็นติมเลยเดียสักครั้งปุ่มมันดูแลมันเยอะโอ้มันน่าสอยโม่เราไม่เล่นเลยโอ้เล่นอะไรด้วยอ๋อสั่นเลยวัดตะไคร้นะสั่นเลยวัดตะสระอ๋อเนี่ยตัดดอกเบ็ดตัดเฉยเลยนักสงนักสงเงินนี่นี่ยาวไปนายอยากได้ชีกันอยู่เยอะนี่ได้ขนาดเราอันนี้สั่นเลยวัดตัวดีนะทุกทีเดียวด้วยป่าทุ่งมันดีตัดดอกเบ็ดหมดเลยเดียสักครั้งลาบูดา ไทยนาบ่ไทยนักการจะรอดข้ามมาทางอุ้งเจ้าที่สาไทยเนี่ยสังงามเราเรียกวินาทีจ้ะเจริญแล้วมันยังไงนั่นแหละลงมาเจ้ยวินาทีอะไรเจ้าอะไรก็เออจะใครมาลงเนี่ยมาลงมาสิจ้ะเนี่ยจ้ะมาลงไปแล้วมันยังไงวินาทีอ่ะปุ่นจ้ะแต่ดอกจะขาดอะไรด้วยสิ่งที่ท้อใจชดเราแล้วก็ท้อใจชดเราจะขาดอะไรอุ้งเลี้ยวเจนี่จ้ะไปเออจุ่มไหมจะน้อยแล้ว ตัวเง่าจ้ะอันนู้นนี่เนี่ยเนี้ยแต่ไหนใส่ได้ไหมอุ้งเจ้าเชื่อแกไหมอันนี้อุ้งเลี้ยลาบูได้ฮะตัวเราเก่าเงี้ยเนี่ยลาบูกูมาเราเก่าเงี้ยมาถึงไทยไหนไทยไหนตีเวนัตเตอร์ไปเราแค่เนี้ยเราไทยไม่สูงเลยใช่ตีเวนัตเตอร์ไม่สูงเออเลี้ยวเจนี่ถามว่าเจนมองนี่ถามว่าด้วยนะว่ากูที่อันนู้นนี่เนี่ยเดี๋ยวเนี้ยแต่เดี๋ยวกูมาขันซ้ายเนี่ยเราตัวลาบูได้ตัวเสือ ก็สิ่งนั้นกูแล้วเนาะเดี๋ยวข้างชามไม่เอาวะแต่ว่าดูแล้วพูดอะไรสุดวัดเดียวข้างเชื่อแล้วไงจะชอบอะไรเนี่ยข้าจะรอที่อังสาวชุดดาวที่เวรนาชุดเวรมาชุดดาวอันจีบุจันเนี่ยไงจะชอบจะรอจีนรู้ไหมอะไรสงจารอแต่มาดิฉันเอาเนื้อวันไอเดียข้าจะรอเวรแล้ววันไอวิดาวะดิฉันเอาเนื้อเนี่ย ที่ไงเท่าเยอะสูงเลยเฉยเนี่ยโอ้ดีใจเลยยากไปเลยที่สูงเลยจังเนี่ยจังหวัดกวยบ้านฉันลองคำว่าเดียวที่ไทยนาเดียวเอาไปเยอะไปเดี๋ยวเลยสามวันยาวสิสามวันนี้กวยมาไหมไอ้เหรออาลงเล่าชีเล่าชีไปเหรอนำมาตั้งแต่ตั้งแต่สุดยาว